Let's learn about season. Yati Udu. There are 3 seasons in Myanmar. Nui Yadi, Nui Yadi, Mo Yadi, Mo Yadi, Saung Yadi, Saung Yadi, Pure, Pure, Aite, Aite, Chao Tuire, Chao Tuire, Cao Saite, Cao Saite, မိုးရွာတယ်မိုးရွာတယ်ဆိုစွတ်တယ်ဆိုစွတ်တယ်ချမ်းတယ်ချမ်းတယ်နှင်းကြတယ်နှင်းကြတယ်မီးလုံတယ်မီးလုံတယ် Let's match the word according to the season. နွေမိုးဆောင်းအကြောင်းပြောကာရဲ့ရှင်တွဲကြည့်ကြမယ်ဆိုစွတ်တယ်အိုက်တယ်ပူတယ်ချမ်းတယ်မီးလုံတယ်ကောက်စိုက်တယ်မိုးရွာတယ်နှင်းကြတယ်ခြောက်သွေ့တယ်